Welcome to BFF with me and no here on my video. All of my mingla wa shin no ye BFF with me and no quarantine session ya ni bi pyan la chu lai ba. No ne de ni du du shin ni da ga ro nai gan jo asu ro. Ko yai yai ya asu ro ne te sa bo no. Ko yai yai ma phit ba de. Ko mingla wa shin. Mingla wa. Okay ba ko yai yai. A lo paitat de ya ma ni ya le live de le na so le lo de ya ro me no ti chin na me ko ni ya. Di quarantine aku wa covid 19 ja all of us stay home. Lo ni ya de bo no. Ai chin ma ko yai ya ไอ้มาไปเลือกผิดเนี่ยสิว่าอยู่ตรงผิดป่ะวะโอเคถ้าชิ้นเนี่ยกีตาร์เนี่ยปะทะพี่แล้วอะยังเปล่าเปล่ามั้ยจนเราอะยังน้องอ่ะมาตัดแต่หาลีดิไม่ตีได้หาลีดิอูดีกาละมาตีอ่ะของจนลีลาได้แล้วพี่ไอ้เนี่ยมาไปเนี่ยเนี่ยสรุปมีตาซูก็เลยเฉยเนเน่ไปผิดได้ไอ้หลอกไปปะเนาะจนโหอ้าพี่แล้วอดุยปอกยาดิชอบตุยไม่เนียงจนนี่เลยไอ้อดุยปอกยาตุยอยู่ไม่มาหลองนี่แหละไม่อ้าวจนนี่เลยโอเคป่ะพี่ก็คอมพลีเมนต์คือไปอยู่มาสวยยังไม่ได้สวยสวยสวยยังไม่ไปแต่ว่าปกติยังเจ้ามาเลยทีนี้ไอ้หลุมอยู่ไอเดียตัวมันจะหลุดหาแล้วมั้งเช่นดีสปินสไตล์ like is it new or หลุมอยู่เลยจนเราสปินกูที่การพ่อจีนเอาเนาะพ่อจีนเราพ่ออะไรเนี่ยพ่อเราจนเราGOAD Elban ဒီ promo video တွေပါရိုက်နေတဲ့အချိန်မှာအဲ့စပင်းနဲ့ကျွန်တော်ဖြစ်ချင်တယ်ပေါ့နော်အဲ့အဲ့ဒါနဲ့ထားလိုက်တာပြီးတော့အခွေဒီရောင်းတဲ့ဟာတန်းလန်းမှာပဲ second wave ကဝင်လာတဲ့အချိန်မှာကျွန်တော်စပင်းလည်းညှက်လို့မရတော့ဘူးခွေရောင်းရတာလည်းရက်သွားဆိုရလည်းဒီတိုင်းဖြစ်ပြီးတော့ကျွန်တော်စပင်းညှက်လို့မရတော့အဲ့လိုကြီးဖြစ်လာတာပေါ့ညှက်လို့မအမိုက်လေလုံးဝအဆိုင်ဖြစ်သွားလုံးဝမမြင်ဘူးရဲ့ style နဲ့ fan တွေကသဘောကျတယ်ပေါ့နော်ပြီးတော့အခုဒါ recently ကို Xbox နဲ့featuring Bowen High or Mamie ne so the chili bo no เอ็ดเชลลี่อยู่ร้านเนี่ยลงอ่ะเลยดีอินดัสทรีมาโหผมเลย brothers นี่ดูเลยပြောเลยอ่ะบ่เนาะทีเนี่ยดี collaboration จองนี่เลยปฏิบัติอยู่เนเน่ลิแชร์ลงป่าวครับเอสบ็อกซ์เนี่ยอควีลงนี่เลยဆိုတဲ့ဟာတယ်မှာကျွန်တော်ဟိုပေါ့မင်းเนี่ยတပုတ်လောက်လောက်ကြရအောင်သူပြောလာတဲ့အချိန်မှာကျွန်တော်တို့နှစ်ယောက်ပေါင်းပြီးဖန်ကြီးရဲ့တခြင်းမထွက်တာလဲအရင်ကြပြီဆိုတော့လောက်ကြမယ်ဆိုပြီးတော့လောက်ဖြစ်သွားတာဗောနော်သူလည်းအခွေထွက်ဖို့ရှိတယ်ကျွန်တော်လည်းကျွန်တော်အခွေထွက်ပြီးသွားပြီဆိုတော့အချိန်လည်းရနေရတယ်အဲ့ကြားထဲမှာကျွန်တော်လုပ်ခဲ့တယ်အိမ်ပြန်တော့ကြားတဲ့ကြောင်းနေမင်းနဲ့သူဒီလွမ်းနေသေးလားလုံးမကိုမင်းနဲ့နေမမင်းနဲ့နေယူကြတာလားလုံးနေမကိုမင်းနဲ့ဟုတ်ကဲ့ပါတချို့ကလည်းအခုဆိုလို့ရှိရင် TikTok မှာလည်းအရင်ဟိုဟုတ်နေလို့ပြောလို့ရတယ်ဗောနော်ပရိသတ်တွေကတော်တော်များအားပေးကြတယ်ပြီးတော့အဲ့ဒါမတိုင်ခင်ကပြောရယ်ဗောနော် greatest of all time GOAT အဲ့ album ဗောနော်ဒါမနေ့ကတော့အမေကတော့အများကြီးဖြေဖို့ပါဆိုတော့ကျွန်တော်ကတော့ကျွန်တော်ကတော့ဒီလိုမျိုးဘယ်လိုမေးရင်ကောင်းလဲဆိုတော့ trend ဗောနော် pro ရဲ့ဒီချင်းတွေထွက်သမျှအခွေတိုင်းမှာ16 18မှာထွက်သမျှတချင်းတွေအခွေတိုင်းပြည့်ထွက်လာတဲ့ single တွေတိုင်းကတချင်း music trend ကလုံးဝကို trend setter လို့ပြောလို့ရတယ်ချင်း music style ကမတူဘူးဗောနော်အဲ့တော့ what inspire you မှာ trend အဲ့ပတ်သက်တဲ့ music trend နဲ့ပတ်သက်ပြီးတော့ဟုတ်ကျွန်တော်အနေနဲ့ကျွန်တော်ကြိုက်တဲ့ဒီတချင်းဖန်နေတဲ့ပြည်ရင်းပြည်ပါကဒီအမှုပညာရှင်အသက်ပညာရှင်တွေရဲ့တချင်းတွေကိုကျွန်တော်လားထောင်နေဟိုကျွန်တော်ညံနဲ့မှီတလောက်ဟိုဖြစ်တယ်ပေါ့ဟိုကျွန်တော်ရင်ထဲကိုရောက်အောင်တော့ကျွန်တော်လားထောင်နေပေါ့နော်အဲ့လိုတကျင်ကောင်းတဲ့ချက်လေးတွေကျွန်တော်သဘောကျတဲ့ချက်လေးတွေတော့ယူပြစ်တယ်ပြီးတော့ခုနကပြောရလို့တခွေနဲ့တခွေမှာအဲ့လိုဒီခွေကောင်းကကြတော့ဒီလိုပုံစံနောက်ခွေမှာတော့ဒီလိုပုံစံတော့ဒီလိုပုံစံမှာပဲဒါပေမဲ့တခုခုပြောင်းလဲသွားတယ်ဆိုတော့ကျွန်တော်ထင်လာတော့အခု GOD ထွက်ပြီးသွားတဲ့အခါမှာလဲကျွန်တော်ရဲ့ခံစားချက်ကပြောင်းသွားတယ်အဲ့ဒါကြောင့်ကျွန်တော်မရှင်းပြတတ်ဘူးမရှင်းပြတတ်ဘူးကျွန်တော် GOD ကိုဖန်နီးနေတဲ့အချိန်ကာလမှာတော့ကြိုက်ခဲ့တဲ့ပုံစံနေကြိုက်ခဲ့တဲ့music ပုံစံနေမတူပဲနဲ့အခုလည်းပြီးသွားတော့ကျွန်တော်တို့ရင်အေးသွားတာမျိုးကြောင့်ကဟိုတခြားအသက်အရွယ်ကြောင့်တောင်းဟိုတခြားအခြေအနေတစ်ခုကြောင့်လားမသိအခုဆိုလည်းကျွန်တော်ဟိုကြိုက်တဲ့ပုံစံနေကျွန်တော်ဖန်သေးခြင်းနဲ့ဖန်လိုက်နည်းနည်းပြောင်းနေတယ်တော့ဘယ်လိုဆက်ဖြစ်မလဲတော့မသိကျွန်တော်လည်းအဲ့လောက်ပဲဟုတ်ရေးရအောင်ဆိုလို့ရှင်ပရိသတ်တရားလေးအစ်စ်ဆန်းနေအမြဲတမ်းတွေ့နေရတော့မြင်ရတယ်ဘလုံးချင်း music style ပြီးလို့ရှိရင် beat တွေလုံးဝပြီး especially lyrics တွေလည်းပေါ့နော်လို့အမြဲတမ်းပြောင်းလဲနေတာမျိုးဟိုအစ်စ်ဆန်းနေအမြဲတွေ့ရပရိသတ်တရားအစ်စ်ပဲထပ်ပြီးတော့ညှော်မှန်းနေပေါ့နော်ဒီနောက်ထပ်ဒီပြေးရောင်းရဲ့ next
step ก็บาทำเนี่ยพิมพ์มาเลยสุดแล้วสาวมีเนี่ยอาบีนี่จ่ายไปแล้วโอ้มันยังไลฟ์ session มาสุดเช่นเลยกูอยู่ดีตัดชิ้นอู่สูสีจีเนี่ยวันนั้นไลฟ์ show จีจีเนี่ยไปแต่เดียวง่ายไปชีนะแม่โควิด19ดีโควิด19ทำไมมาพูดถึงยังฮอตเช่นนี้สัวโอ้สวยปูพี่วันนั้นดูมาช่วยมึงตรงไหนเอาไอ้ยี่ปอมเอากูเย่ feeling เลยเลยดีจังมากโอ้ข้าราชการนักคุ้มชีตะคู่อาจารย์เหรอโอ้ไอ้ยี่รู้อะลูกคือยี่ถั่วพี่รอป่วยอีไม่ซูยาโดนาดิดิยังกูมาเว้ยพี่ๆดิမြန်မာနိုင်ငံအနှံ့ပြားมาเว้ยพี่မဆူွားတော့ဓာဒီပေါ်မှာတမျိုးကြီးတော့ခံစားရတာပေါ့လေเนาะကျွန်တော်တို့ကနှစ်တိုင်းနှစ်တိုင်းမှာနဲနဲ့အများတော့ခကြီးကထွက်ပြီးတော့ဆူနေရတော့မဆူွားတဲ့အချိန်မှာအဆင်မပြေခြင်းလေးတွေရှိတယ်စိတ်ထဲမှာဒါပေမဲ့နောက်တဲ့တစ်ခုကကြတော့ဘယ်လိုရှိလဲဆိုတော့ကျွန်တော်အဲ့လိုမျိုးလုံးခဲ့တဲ့လေးနှစ်လောက်ကတည်းကကျွန်တော်အဲ့လိုခကြီးတော့ကျွန်တော်တို့ကျွန်တော်အချိန်လေးပေးခြင်းတယ်ကျွန်တော်တို့ကျွန်တော်အချိန်ပေးခြင်းတယ်ဆိုတော့ကျွန်တော်လုံနိုင်စွမ်းလေးကိုဒီထက်နည်းနည်းလေးပို့ပြီးတော့တိုးပြီးတော့လှုပ်ရှင်တဲ့အတွက်အချိန်လေးနည်းနည်းယူရှင်တယ်ဒါပေမဲ့အချိန်ကမရခဲ့ဘူးပေါ့နော်အဲဆိုတော့ဒီကာလမှာကပွဲတွေကိုတော့လွမ်းပါတယ်ဒါပေမဲ့ကျွန်တော်အချိန်နည်းနည်းရတယ်တဘောကကျွန်တော်ကအချိန်ကျွန်တော်လှုပ်ရှင်တာလေးလှုပ်ပြီးတော့အကေပြီးအချိန်နည်းကောင်းသွားလို့ပြန်ဟိုအားလုံးဆင်ပြေသွားတဲ့အချိန်ကြရင်ကျွန်တော်လိုချင်တာလေးတစ်ခုခုကျွန်တော်စီမှာရှိနေပြီးတော့ကျွန်တော်ပြန်ထွက်လာလို့ရမယ်အနေထားလေးကိုတည်ဆောက်လို့ရတယ်ဗျာတော့အကောင်းလေဆိုပေါ့အဲ့တော့ဒါတော့ပရိသတ်တွေအတွက်ကတော့ဒါစိတ်မကောင်းစရာဒါပေမဲ့လည်း artist တွေနဲ့ကတော့ great deal လိုအပ်တယ်လေနော်သူကိုယ့်ရဲ့ဒီ self reflection time တွေပြီးတော့အနုပညာရှင်တယောက်အနေနဲ့ကိုယ့်ရဲ့အနုပညာဒီ one side ကိုလည်းပြန်ဖြည့်ဖို့အချိန်လည်းရတယ်ဆိုပြီးရှင်ကိုယ့်လိုမျိုး music ကိုအမြဲတမ်းဟို feel the mind လေးရမလား music ကိုအမြဲတမ်းအုံးတော့မှစဉ်းစားပြီးတော့ချင်းနေဖန်တီးရတယ်ဆိုတော့ပို့ပြီးတော့အဲ့လိုမျိုး recovery time လေးလိုအပ်မယ်လို့မျိုးမြင်တယ်ပေါ့နော်ဒါတော့ coronavirus ကြောင့်ကြာတော့ကြာပဲပဲလေဒါကျွန်တော် recovery timely ဟဲ့လို့မြင်နေပေါ့ Barcelona my day Why do you make me like me Say you like me She say she did come my attention go to the mirror go young bien amour Put it on me, yeah, yeah, love it. Good girl with the bad habit, yeah, call it little soul.ဒါတော့ music နဲ့ပေါ့နော်ပြီးတော့ acting career လည်းပြောရရင်လည်းဟိုရကတိတ်ဆောင်လို့ရှိရင်ဒီမှာလည်းတိတ်ဆောင်နိုင်တယ်ပြီးတော့ music video မှာလည်းတကယ်ချင်းချင်း music video မှာလည်းပေါင်းပြီးတိတ်ဆောင်နိုင်တယ်ဆိုတော့လေတိတ်ဆောင်တဲ့ပတ်သက်တာလေးလည်းမျိုးတည်တယ်ပေါ့နော်အာဒီမေးဖို့ကတော့ဒါအရင်တော့ဟိုရုပ်ရှင်ရိုက်တော့ကတော့မေးထားတဲ့မေးဖို့များပြီးပေါ့ဒါပေမဲ့ကိုကြီးအခု right now ရဲရံကိုမေးချင်တယ်ပေါ့နော် acting ဘိုင်းဟိုဘောဘယ်လိုမျိုးအာစိတ်ထဲမှာခံရရလောက်လဲကျွန်တော်ပုံပုံလင်းလင်းပြောရရင်ကျွန်တော်ကစနစ်တကျလည်းဟိုဒီဟာဒီ item mind နဲ့ပတ်သက်ပြီးတော့စနစ်တကျလည်းတင်ပြပြသူမဟုတ်ငယ်စဉ်ကတည်းကလည်းတရုပ်ဆောင်လုပ်ဖို့ဒီမင်းသားလုပ်ဖို့တကုတ်ကပေါ့နော်အဲ့ဟာအတွက်ကျွန်တော်စိတ်ကူးရင်ပြီးတော့ကြင်နေတာမျိုးတွေလည်းစိတ်ကူးတဲ့မှာလည်းမရှိခဲ့တော့အစိမ့်တက်တက်နဲ့ဝင်ရတဲ့သဘောပေါ့နော်အဲအစိမ့်တက်တက်နဲ့ဝင်လာပြီးတော့မှဒီကျွန်တော်ဒါရိုက်တာတွေတင်ကြားပေးမှုအောက်မှာတရုပ်ဆောင်ရတယ်ဆိုတော့အဲ့လိုနဲ့ပဲကျွန်တော်ဗီဒီယိုကားလေးတွေလည်းထွက်တယ်အဲ့လိုနဲ့ပဲအကျိုးစားနေရင်းနဲ့ပဲရုပ်ရှင်ကားတွေလည်းထွက်တယ်အဲဟိုကျွန်တော်ချစ်တဲ့ပရိသတ်ကကြတော့တရုတ်ဆောင်အဆင်ပြေတယ်ကောင်းပါတယ်လို့မြင်တာပေါ့နော်ဒါပေမဲ့ကာယကံရှင်ကျွန်တော်ကိုယ်တိုင်ကြတော့ကျွန်တော်အခြေအနေကိုကျွန်တော်သိပါတယ်အဲ့တော့ဟိုအဲဘယ်လိုပြောပြရမလဲကျွန်တော်မှဟိုစီးစနစ်တွေအဲ့လိုမရှိနေဘူးဗျာတရုတ်ဆောင်ကပတ်သက်ပြီးတော့ကဂီတာဘိုင်းမှာဆိုရင်တော့မှနည်းနည်းရှိတယ်ပြီးတော့ကျွန်တော်တယူတန်ဆွဲတွေပါရှိတယ်တရုတ်ဆောင်ကြတော့အဲ့လိုမဟုတ်အတတ်နိုင်ဆုံးတဘာဝကြောင့်ငါဘယ်လိုစကားပြောရမလဲဆိုတာဝယ်ကျွန်တော်ဒီ character အတွက်ငါအတက်နိုင်ဆုံးတဘာဝကြောင်းဆိုဘာလို့ကျွန်တော်တို့ကအရင်ဖိပြီးတော့တွေးလိုက်တဲ့အခါမှာတဘာဝမကြဘဲနဲ့လွန်သွားတာမျိုးလေးတွေလည်းရှိခဲ့တယ်ဆိုတော့ကျွန်တော်နေတော့အခုလောလောဆယ်ပေါ့နော်အခုခုနကလောလောဆယ်ရေးရအောင်ပဲဖြစ်အခုဇကားတွေဘာတွေကြည့်ပြရလဲလို့ပေါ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 ့တယုံဆောင်သွားတဲ့ချက်ဒီဘာမှ heavy လုပ်လိုက်တာမဟုတ်ပြီမဲ့ရင်ထဲရောက်သွားတယ်ဆိုတဲ့ဟာလေးတွေတယုံဆောင်တက်ချင်တယ်ပေါ့နော်အဲ့အဲ့လောက်ပဲကျွန်တော်လေ့လာတတ်တယ်အဲ့လောက်ပဲကျွန်တော်ပြောပြတတ်တယ်ဟုတ်ကဲ့ပါရှင်အဲ့တော့ in the future မှာ do you see yourself acting အဲ့လိုတရုတ်ဆောင်နဲ့ပတ်သက်တဲ့ဥစ္စာကိုထပ်ပြီးဆက်ပြီးအခု corona virus covid 19ကတော့လုံးဝရောကြသွားပြီးတော့ပြန်ပြီးတော့ဒီ career ဒီတရုတ်ဆောင်နဲ့ပတ်သက်တဲ့ဥစ္စာတွေပြန်လာပြီဆိုရှင်တရုတ်ဆောင်ဘန်ကိုပြန်ပြီးတော့ဆက်သွားဖို့ရှိမလားရှိတယ်ရှိတယ်ဆိုတာဟုတ်ခါတလီကြရင်ဇကားတွေဒီရုပ်ရှင်ကားတွေတရုတ်ဆောင်လာဟ
โอ้ตอนนั้นเราใส่ลิ้นจริงๆแล้วคุ้มเลยแต่ค่าลิ้นจะเราคันซ่าเลยป่ะจริงตรงนั้นเราโอ้กูสู้ยิงเนี่ยจ้องจ้าหมู่นี่เราไม่ยากเลยนะบ่เนาะแต่ว่าแม่คุณเอาเป็นจ้าเราใส่ลิ้นจริงๆแล้วคันซ่าเราสักการ์ดค่าย้ายไล่ตาเนี่ยใส่ก็อุ้งเอาลุลุกว่าลงว่าเปลี่ยนว่าไลฟ์สไตล์เลยลงว่าเชนว่าเลยป่ะไอ้ห่าปีตัวเรามาเราตะเชนแบบกูเปลี่ยนแผนนี้ได้ขาใจทุจ้าหายยากไหนเนี่ยยากเลยยากเลยพี่เลยมีอะไรติดกูยากเราเออโอเคเราเชนนี่ก้อนเราเปลี่ยนย้ายมาကိုချစ်သူပြုံးနေလားငိုနေလားဆိုတော့အလိုလိုသိရစိတ်ကအချစ်ပဲဒီချစ်တွေကခိုင်မြဲနေမယ်လို့ကျွန်တော်ထင်ခဲ့ခုတယ်အချစ်နဲ့ထိတွေ့လာလူတွေကမရှက်ကြဘူးတရားဥပဒေချိုးဖောက်မှမင်းကပြစ်မှုမြောက်တယ်မင်းထင်နေရတယ်ဟဲ့အေးဆိုင်တယ်ကွာဘာဖြစ်လို့အခုလိုနေနေချမအရန်ချင်းပြီးသွားတယ်ငါမသိဘူးဟာโอเคป่ะใช่คุณน่ะบอกว่าอกูยิบอกว่าตัวเวดี้ acting line ก็นี่ပြီးတော့ song writing နဲ့လို့တာဖြစ်တဲ့အတွက်လေး support ပေးရလို့ကျွန်တော်တို့ပြောလို့ရတယ်ခင်ဗျာဟုတ်တယ်အဲ့လိုပြောလို့ရတယ်ဟုတ်โอเคပါရှင်โอเคအဲ့တော့ပြောရင်ပြောနေ music ကိုပြောင်းသွားမယ်ပေါ့နော်လောလောဆယ်မျိုးကဒီခုနပြောနေ trend ပေါ့နော် trend ညာလို့ဆိုလို့ရှိရင်အကိုရိုလိုမျိုးဒီ trend setter ပေါ့နော် music industry မှာဟိုပုံပြောင်းပြီးတော့ especially အကိုရိုဆိုတဲ့ဒီ hip hop နဲ့ဒီ R&B ပုံစံမျိုးတွေပေါ့နော်ပြောင်းနေတဲ့သူတွေရှိတယ်လို့နောက်ထပ်တကယ် hip hop ကိုပဲလုံးဝပြောင်းနေနေရှိတယ် trend ကအခု2018နောက်ပိုင်းမှာပို့ပို့ပြီးတော့ကိုလုံးဝကို international center တို့မျိုးတော့ပြောလို့ရတယ်ပေါ့နော်အဲ့တော့အဲ့ဒီပေါ့ကိုကြီးရဲ့ဒီခံယူချက်လေးကိုလည်းသိကြတယ်ရှင်ကျွန်တော်ကဆိုကြပါဆိုတကယ်အရင်တော့ငယ်တော့ကလည်းအခုနဲ့ကြွားချဖို့ပေါ့နော်ဒီ trend နဲ့ပတ်သက်ပြီးတော့ခေစားနေတဲ့တခြင်းနေခေစားနေတဲ့ပုံစံဒီနဲ့ပတ်သက်ပြီးငငယ်တုံးကနဲ့ကြွားချကြလာပါလဲဆိုငငယ်တုံးကဆိုရင်တခြင်းအစ်စ်ထွက်တဲ့ထွက်သမျှတခြင်းတိုင်းကိုကျွန်တော်တည်တယ်ဟိုဘဲဂီတာကပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်နဲ့အနီးဆက်ဆုံးဂီတာတခြင်းအစ်စ်ဆိုတည်တယ်ပောက်တဲ့တခြင်းတွေလည်းကျွန်တော်တည်တယ်ခေစားနေတဲ့တခြင်းတွေအကုန်လုံးကျွန်တော်တည်တယ်ခလေးဘွားတော့ကမတိတိအောင်လည်းလုပ်တယ်အခုကျတော့ကျွန်တော်အဲ့ဒါဘာမှမတည်ဘူးအဲ့လိုပေါက်နေတဲ့တခြင်းတွေဆိုတာ international မှာပေါက်နေတဲ့တခြင်းတွေပေါ့နော်အဲ့ဒါကြီးလည်းကျွန်တော်ဘာမှမသိတာများတယ်ကျွန်တော်ကြိုက်တဲ့တခြင်းမဟုတ်ရင်ကျွန်တော်မသိဘူးအဲဆိုတော့ကျွန်တော်ဖန်တီးမှုကတော့ဘာခေစားနေတယ်ဆိုတဲ့ဟာပေါ်မှာမဖန်တီးဘူးဘာလဲဘာဖြစ်နေတယ်လူတွေဘာတွေနားထောင်နေကြတယ်ဆိုတဲ့ဟာပေါ်မှာတော့မဖန်တီးပဲနဲ့ကျွန်တော်ကြိုက်တဲ့ဟာကြီးကိုပဲကျွန်တော် trend ဖြစ်အောင်လုပ်နေတယ်လို့ကျွန်တော်ထင်တယ်ပေါ့နော်ကိုပုံစံကိုပဲကိုကြိုက်တဲ့ဥစ္စာပဲလုပ်ပြပြီးတော့ပိတ်သက်တည်ကိုလက်ခံလောင်းကြိုးစားနေတူတူပေါ့နော် trend setter ကိုပြောတယ်ဟုတ်နင်ပေးခဲ့တယ်မှာယူလေးများမတရားဟုတ်လိုရိုင်းမဖြစ်နိုင်တဲ့ခါ democracy စံတဲ့လားချက်ချင်းလည်းအသွင်ပြောင်းသွားငါရည်စူးခဲ့တာနဲ့တယောက်တည်းကသာငါဘဝမကောင်းစားချိန်မှာရွှေချတာဒါငါမအနေကြချိန်မှာနင်ကလူကမချစ်ဘူးပြောတဲ့တည်းလားငါရင်ခုံးဝဲတော့နင်ကခုများတစ်စိမ်လိုပါဟောနင်ထွက်သွားပါတော့နင်ထွက်သွားပါတော့ไอ้ตะตีนน่ะนี่แกบ่แมเสจนะแล้วคือที่นะจ้ะတော့ฟีเจอร์ริ่งเนี่ยคุณน่ะคอลลาบอเรชั่นอะไรนี่เนี่ยรู้เนี่ยปริยาก็คือเลยโหโลคิดเรดโหรู้ว่าถ้าก็ as a artist นี่เนี่ยก็ไอ้โหดรีมคอลลาบอเรชั่นนี่ป่ะใช่มั้ยรู้ทีนะชิเออกูเองอย่างเงี้ยที่ดรีมคอลลาบอเรเตอร์อันนี้เนี่ยโหไม่ใช่ล่ะไม่ได้ตีซะนะအဲ့လိုတော့ဖြစ်စီဘယ်သူနဲ့ငါလှုပ်ရှင်နေဆိုတော့အတွေ့တော့ heavy မရှိဘူးဒါပေမဲ့ဒီကျွန်တော်အရင်ကြိုက်တဲ့ဟိုဒီ solo တယောက်ကိုကျွန်တော်အိမ်မက်ထဲမှာကျွန်တော်လည်းသူနဲ့တခြင်းတွဲလှုပ်တယ်ဆိုပြီးတော့ကျွန်တော်အိမ်မက်အကြီးကြီးတော့တခါတော့မက်ဘူးအဲ့ဒါတကယ်အိမ်မက်ကြီးတာတကယ်ဟာသူကအဲ့လိုအိမ်မက်မှတ်တာပြောအိမ်မက်ထဲမှာตัวดีโอลาเรจารย์เนี่ยชินด้วยหลุดเลยวะเนาะตู้นามเนี่ย T Fly လို့ခေါ်တယ် D E F L I I T Fly လို့ခေါ်တယ်သူကဒီလို New Words လို့ပြီးနေပုံမှာဒီ Melody တွေကိုအကျိုးတွေနဲ့အရန်ဆိုတာကကျွန်တော်သူ့ကိုအရန်ကြိုက်တယ်เนาะအဲ့ဒါတော့အိမ်မက်မှတ်ဖူးတယ်ကျွန်တော် Okay ပါရှင်ဒါတော့ literally အိမ်မက်ပေါ့เนาะတကယ်အိမ်မက်တိမမက်ဟုတ်တယ်တကယ်Okay ပါအဲ့တော့ခုနောက်တစ်ခု collaboration နေနေပေါ့နော်မျိုး outside the comfort zone ဒီလိုမျိုးကိုလုံနေကြပုံနဲ့ style မဟုတ်ဘဲနဲ့လုံးဝကိုခုနကကိုကြီးပြောတာလို့ပေါ့နော်လုံးဝစိတ်ကလူရောပြောင်းသွားပြီးတော့
ซมี่တော့ဘောเนาะ music genre အသစ်တစ်ခုဖန်တီးဖို့ရောစိတ်ကြီးရမှာရှိတာမလဲဟိုကျွန်တော်ကဒီလိုတော့ဖြစ်ကောင်းဖြစ်နိုင်မယ်ထင်တယ်အဲ့လိုတချင်းရေးသားတဲ့ပုံစံပေါ့เนาะရေးသားတဲ့အသွားလာပုံစံကတော်တော်လေးပြောင်းလဲသွားကောင်းပြောင်းလဲသွားနိုင်တယ်အဲ့ဒါအခုမှကျွန်တော်နဲ့နီးစပ်မဲ့တချင်းပုံစံဖြစ်အောင်တီးခတ်မှုကတော့ကျွန်တော်နဲ့နည်းနည်းလေးနီးစပ်အောင်လို့ဆွဲပြီးတီးခတ်မယ်ပေါ့နော်ဒါပေမဲ့အရေးအသားပုံစံကတော့အဲ့လိုလုံးဝပြောင်းသွားတာမျိုးလေးရှိကောင်းရှိလာနိုင်တယ်အဲ့လိုလုံးဝပြောင်းသွားတာမျိုးရှိကောင်းရှိလာနိုင်အောင်လဲကျွန်တော်လေ့လာနေတယ်ပေါ့နော်စူးစမ်းနေတယ်ဒါပေမဲ့ music ဒီတချင်းတီးခတ်ထားတဲ့ပုံစံကတော့ကျွန်တော်နဲ့အနီးစပ်ဆုံးတော့ဖြစ်အောင်လို့စူးစမ်းအောင်ပေါ့ဟုတ်နော်ဒါ signature ရေးရအောင် signature ပုံစံမျိုးပေါ့နော်ဒါလိုပဲဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ပါ။အဲ့တခါကျတော့ကိုကြီးတချင်းနေဆိုလို့ရှိရင်ဒါကဟိုတလောက်ဆိုအရန် hot သွားတယ်လေ TikTok မှာအာလောက international ဒီတခြားနိုင်ငံကတူပြီးကပါလို့ TikTok ကို like ဆောင်နေရပုံမှာပေါ့နော်။အဲ့တော့ချင်းပြုရှင်ခုနောက်ပိုင်းမှာ artist တွေတော်များမရေးစင်တရိုးလာလို့ဆိုလို့ရှိရင်သူတို့တချင်းတွေကို TikTok နဲ့အဲ့လိုမျိုးပူပေါင်းပြီးတော့ပို့ပြီးတော့အာ hot ဖြစ်သွားအောင်သူတို့ချင်းပို့ပေါက်အောင်သူတို့ချင်း trend ဖြစ်သွားအောင်ပေါ့နော်။လောက်တံမျိုးရှိရဲ။ကိုကြီးနေနေရောကိုကြီးတချင်းနေကအဲ့လိုမျိုး TikTokဆောလို့တောင်းနေလို့ပြောလို့ရတယ်ဘာလို့လဲဆိုတော့တော်တော်များများ TikTok ကိုပုံစံမျိုးလုပ်ပြီးတော့ဆက်ကြတာတွေ့ရလေအဲ့ဒီပုံမှာလိုမျိုးပုံစံမျိုးလုပ်ဖို့ရှိလားမသိဘူး in the future မှာကျွန်တော်တချင်းနေရာတော့ကျွန်တော်ကောင်မလေးကဟိုအကအရေးပါတယ် train ပြီးတော့လုတ်တက်တော့သူတင်လိုက်ရင်တော့ဒီကျွန်တော်ဒီလိုဟိုကြိုက်ကြတဲ့ပုံစံတရားတော့ like ကတာမျိုးရှိတယ်ကျွန်တော်ကိုယ်တိုင်အနေနဲ့တော့အဲ့လိုမျိုးတွေလုတ်ဖို့တော့အားနေကတဲ့အပိုင်းကဒီ TikTok ကိုကျွန်တော်အဲ့လိုလောကဘာတခုမှကျွန်တော်နားမလဲတော့အတွက်အဲ့အာဒါပေမဲ့ပေါ့အဆော့ကြတော့လေဝမ်းတာတာပေါ့နော်ကျွန်တော်ဒီနိုင်ငံသားလူတွေဆော့နေတာလေကျွန်တော်တွေ့ရဝမ်းတာပါတယ်ဒါပေမဲ့အဲ့ဒါ you heavy လုတ်ဖြစ်မလားတော့ကျွန်တော်လည်းမပြောတတ်သေးဘူးပေါ့အာဟုတ်ကဲ့ပါရှင် artist in a block ဟိုဒီလိုမျိုးပေါ့နော်ဒီစိတ်ပိုင်းဆိုင်ရာကိုကိုရချရတဲ့ fan တွေနဲ့ကို interact လုပ်တဲ့ချိန်မှာကိုအကောင်းဆုံးပဲပြကြတယ်အကောင်းဆုံးပဲပျော်ဆုံးပဲပေးကြတယ်ဆိုတော့လေအဲ့လိုဒီလို pressure ရတဲ့အချိန်မှာရောဟိုဘယ်လိုမျိုးပြန်ပြီးတော့အဲ့ဒီလိုမျိုးထပ်ပြီးတော့မဖြစ်အောင်ပေါ့နော်ဘယ်လိုမျိုးကိုပြန်ပြီးတော့calm down ဖြစ်အောင်လုပ်လဲလို့ပြောမလား emotion လည်းနောက်တစ်ခါမဖြစ်အောင်ဘယ်လိုကြိုတင်ပြင်ဆင်မှုရှိတယ်ဆရာအဲ့ဒါဟိုခုနကလိုမျိုးဆိုကြပါဆိုကျွန်တော်အဲ့ဒီပွဲမှာအဲ့လိုဖြစ်သွားတာကျွန်တော်တို့အကြီးဖြစ်တဲ့အတွက်ကျွန်တော်ဖြေရှာတယ်ဘယ်ရာကငါ့ကိုအဲ့လိုဖြစ်အောင်လှုပ်လိုက်တာလဲဆိုကျွန်တော်ဖြေရှာတယ်ဖြေရှာတော့ကျွန်တော်ရှာတွေ့တယ်ရှာတွေ့ရဲ့ခါမှာအမူအကျင့်တစ်ခုခုပဲဖြစ်ဖြစ်ကျွန်တော်ဆွဲလန်းနေတဲ့ကိစ္စရတစ်ခုခုပဲဖြစ်ဖြစ်အမူအကျင့်နေရာရှိတယ်ဗျနေ့စဉ်နေ့တိုင်းလုပ်နေဘာမှမသိတဲ့အမူအကျင့်နေရာကျွန်တော်ဖြည့်ဆည်းနေရာလည်းရှိတယ်ဆိုတော့အဲ့ဒါတွေကိုကျွန်တော်ရှောင်လိုက်တယ်ပြီးတော့နောက်တစ်ချက်အမြင်ကျွန်တော်အမြင်ကျွန်တော်ရဲ့နှလုံးသွင်းရတာဆိုကြပါစို့အခုချိန်ထိလည်းကျွန်တော်ထိန်းချုပ်ကခန့်နေတော့မှာပဲပွဲတစ်ပွဲရောက်သွားတဲ့ခါမှာအဘေးဇံအရင်ဥနေလားမသိဘူးဒါကျွန်တော်နှလုံးသွင်းနေလေကျွန်တော်တယောက်တည်း సై ကိုရီဖောင်းလာဘေးဇံရင်ဥနေတယ်ပေးတက်ကဒီနားဆိုရင်လို့ဖြစ်ပါမလားရှစ်ထွက်သွားရင်မော်နီတာမကြားတော့ဘဲနဲ့အကူတွေဝင်လာကျွန်တော်တယောက်တည်းကျွန်တော်ကိုကျွန်တော်အလုပ်တွေပေးပလိုက်တာဗျာအုံနောက်ကိုဆိုဗန်နီးမှာအဲ့တော့အဲ့မူချင်းကအခုချိန်ကြီးလဲကျွန်တော်ဖြောက်ရခတ်ပါတယ်ဒါပေမဲ့အဲ့ဒါတွေကိုပဲအဓိကတော့ရအောင်ရှာတာဘယ်အရာကြောင့်ငါအဲ့လိုဖြစ်နေတာလဲဆိုတော့ကျွန်တော်ရအောင်ရှာတယ်ပြီးတော့တတ်နိုင်တဲ့တော့ရအောင်ထိတ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဒီကတော့ဒီကိုဘာကြောင့်ဖြစ်တာလဲဆိုတော့သိသွားလို့ရှင်တော့ဒါ solution ကိုပြန်ရှာဖို့ကပို့ပြီးတော့လွယ်ပါလားလို့ရှင်ပေါ့နော်အဓိကအဲ့ဒါပဲဘာကြောင့်ဖြစ်မှမသိပဲねဘာပြင်ရမှမသိကြာနေပါလေဟုတ်ကဲ့ပါဒါကတော့ဒါ artist တောက်အနေနဲ့ဒါပြောပြတာပေါ့နော်ဒါပေမဲ့ဒီဥစ္စာ everyday life ဘာလို့မဆိုဒီလိုမျိုး anxiety attack တခုခုအကြီးလောက်တော့မယ်ဆိုရှင်အဲ့လိုမျိုးဖြစ်နေတဲ့အချိန်ကြာလို့ရှင် calm down လုပ်ပြီးတော့ဘာကြောင့်ဖြစ်တာလဲဆိုတော့စဉ်းစားသင်တယ်တို့မျိုးတို့ lesson ယူလို့ရတယ်လို့ထင်တယ်နော်ဟုတ်ကဲ့ပါဒါကျွန်တော်တော့ feel စိတ်ပြီးစင်တော့ဒါပေမဲ့လည်းဒါကလည်းတင်ရမ်းတော့ကောင်းရမယ်လို့ထင်တယ်ဒီ story လေးရပါတော့တေယုဆောင်နဲ့ပတ်သက်တဲ့ဥစ္စာလေးကျွန်တော်တို့သိကြတယ်တေယုဆောင်လာဆိုလို့ရှိရင်ကိုကြီးပထမဆုံးရုပ်ရှင်မှာပေါ့နော်ဘယ်လိုမျိုးfeel ရှိတာဒါမှမဟုတ်ရှင်လည်းဘယ်လိုမျိုး panic attack ပုံစံမျိုးပေါ့နော်ဒါမှမဟုတ်ရှင်လည်း funny story လေးရှင်းလည်းပြပြပြပါအောင်ကျွန်တော်ကပထမဆုံးရုပ်ရှင်ရိုက်တဲ့အချိန်မှာကျွန်တော်ရှေ့မှာ video 3ကားရိုက်ပြီးသွားတဲ့အတွက်ပထမဆုံးရုပ်ရှင်ကားမှာအခက်ခဲတော့ရှိတယ်အရန်ကြီးမဆိုးတော့ဘူးဒါပေမဲ့ကျွန်တော်ရုပ်ရှင်ကားဆိုတဲ့ပထမအဦးဆုံးဗီဒီယိုပေါ့ကျွန်တော်ပေါ်ရမှာပထမအဦးဆုံးတရုတ်ဆောင်တဲ့ဇက်ဇလန်အကြောင်းကိုကျွန်တော်ပြောပြမယ်ဟုတ်ကဲ့ကျွန်တော်ခုနကစတာကပြောထားသလိုပေါ့နော်ဒီတရုတ်ဆောင်တဲ့ကိစ္စရက်ကိုဘာတလုံးမှမသိဘဲနဲ့အစိမ့်တက်တက်ဝင်လာတယ်သူကျွန်တော်ရဲ့ပထမအဦးဆုံးရှူတင်ရရတဲ့ရက်ကိုစဉ်းစားတာကြည့်ပြီးတော့ပေါ့နော်ဘာမှမသိဘဲနဲ့လာတယ်
จนเอาไรเดอร์กองโซลี่อ่ะนี่เลยดาลีอ่ะตะคู่ย้ายมาทำอยู่เลยดาลีดิพยายามกูรู้กล้องดีโลชีเดดีอะไรนี่ดิโลพยายามโอเคจนเอาตีไปตัวพี่ทำไมจนเอาอินเทอร์วิวนี่มาเลยจนเอาพี่รู้อะไรถ้าดีเนี่ยมันมีเมนูเนี่ยจนเอาไปมาเลยสักครับพี่บูโลถ้าจนเอาจริงจริงนี่พี่เยอะแยะแบบทีละจนเอาเนี่ยตีมันตีเดมีอุดมีเมนคลีเดียวสุดจนเอาสักครับพี่บูยังเขยเนี่ยแบบอะไรมาก็มาลีไอ้ตีอุสังมีเดมีเดียวจนเอาอย่างถ้าอีเนี่ยช่วยอย่างพี่ว่าไม่เจ้าเองไงพัฒนาอุดมนี่มาเนี่ยเส้นทางจีบเลยจนไอ้ก็มาลีเนี่ยมีเนี่ยเช่นทางไหนได้เช่นมาพัฒนาเลยไม่พี่เยอะเลยดูเลยจนเอาไม่จีเยอะแบบสละอันนี้ทั่วไปจริงๆเปล่าเด้ปริศนาที่ว่าน้องแค่กูว่าควอรันทีนที่นี่ stay home กันแล้วที่เดียวด้วยเนาะดีกว่าจะมาในประเทศเด็ก precaution ที่อยู่ในประเทศตัวเมียก็เปลี่ยนตัวลูชีเปลี่ยนคู่ตัวในลูชีเพราะเราตัวเดียวพารามายเดอร์ลิลเซนต์ดักชินในส่วนเล็กเพื่ออยู่บ้างใช่โอ้โอ้มาตัวมาเปลี่ยนลูชีเนาะเปลี่ยนตัวยังยังนี่ลงจองกูกูช่วยได้บ่เนาะพี่เอาคู่จังเนาะลูกอีสานเนี่ยเปลี่ยนในตัวเปลี่ยนเลยเปลี่ยนมาเลยอารมณ์อ่ะปุ่มยีตัวก็ผิดตันอะไรสรแล้วลงมาบาเว้สรก็ไม่รู้เว้ยตัวกูกูอากาศเว้ยที่ลักษณะริมแม็กซ์สิอากาศลงตับพี่เนาะแม็กซ์กูดีลูช้าพี่เนาะแล้วว่าทาไล่เปลี่ยนตาไล่แล้วว่าไม่รู้บ้านเนี่ยลูกจังเนาะมีเนี่ยตัวตัวแบบนี้อะไรยันลูกเลยอะไรยันลูกเลยอะไรไม่รู้บ้านเนี่ยอะไรเพราะมันชูเนาะแบคทีเรียชีวิตส่วนใหญ่ปุ่มเปลี่ยนตาตาเนี่ยเปลี่ยนวงวานมาแบบนี้เนาะโอเคอารมณ์แม็กซ์ออเดอร์เดี๋ยวทำให้อะไรอะไรยันลูกเลยที่น้ำมาชาไล่เปลี่ยนตาไล่ยันลูกอะไรไม่รู้บ้านชูชีเดียร์นักเข้านานักเข้ามันแต่บุญเลยภาษาแบบแต่ทาเลยดีลูรีบแต่ทาอะไรสิเนาะอะไรเอาเนาะยังพิวไซส์จะมาเลยกูตะคุกคุกจะกูมาเจ้าผู้สวยน้องกูเชื่ออะไรกูพี่อาตุรีตัวอันนี้ชินให้มาเลยเราพิวไซส์จะบ้าหรือจะมาเจ้าจะมาเลยโอเคบ้าเช่นพี่stay home มาว่าฟรีแต่ตีกูแล้วแท้เช่นบางทีมิสซิวิโอเนี่ยมิสซิวิโอเรากูยิ้มใหญ่เต้ารูปเดียวเลยก่อนเนาะเออเราเพลงเราเหนียวมันรู้ยากมาเลยว่าฟรีแต่ตีเนี่ยมิสซิวิโอการ์โรจะเนาะเช่นไหนบ้างเนาะแต่เช่นว่าเราท่องนักเตะลีลาไปงาลาไปเรามามาทัวร์พี่ตอบูส่วนใหญ่เนาะทัวร์บูยังไม่ตีจ้าเราบาปเลยส่วนจันทร์ชาร์บโรเจอร์ที่ไอเชียมาเรียนนี่เราไปชาร์บโรเจอร์ที่เล่าเนี่ยเราไปส่วนมิวสิกวิดีโอเราจันทร์อาม่ามาแข่งดิวมีอะไรมาพิจารณาดิวทำไมจันทร์มาที่คอลแลบลูกทาร์เรโปรเจอร์ที่ชีเดอร์เราอะไรนี่ลาบูชิบาร์เอลูกเจอร์มาเลยอ่าโอเคว่ะ collaboration กู explore ในโปรแกรมยูมีอะไรทั่วเราชีเดอร์ว่าน้องไปแต่ดีนะทั้งหมดโอเคโอเคว่ะโอเคป่ะชินอ่ะสมมุติปริตติเนี่ยอัพไปเนี่ยเมนูอ่ะแล้วแฟนสรุปว่าเมนูแล้วอัพไปบ่มั้ยลูกโอเคป่ะ All the best ป่ะเมนูก็เจอกันมาได้ทีนี้ด้วยแล้วเจซุมายกันมาก็ยินดีป่ะโอเคป่ะครับครับ BFF พวกเมนูดิ MR Radio ปริตติโหเลยนึกสัสการะเลยเกียวไปป่ะโอเคดิอะกูโหลเจนเอาโหดิเมเมียนไปพี่รอเกมนี่ตุลุสอบไปญาติเมเมียนโหอารมณ์ทิชูอัพไปนี่จ้าได้ปริตติอารมณ์จ้ามาชนะจ้าบาดิอารมณ์เลยเจซุติมาได้ลูกเจอกันมาครับโอเคป่ะชินเจซุมายติมาได้ก็ยินดีต่อเสร็จตะตาครับตา